Mangale dari jangan tiba ada saya sih ada jangan tidak. Main coba ini jadi kusui tak suara tinggi. Siapa ini? Ayo, dia cesok ini jadi orang dia tu nak siapa mah? Dia kata orang suwi mah dia cekaya orang. Aku lungai ni kalau orang mah, lakai mah, jadi aku sibuk dia semua mah. Ungan ada orang tadi aku nak orang. Kau ni ada tiba suara cili ni jadi orang memang tadi nak siapa ni? Aku lagi di apa lah? No?
နေတယ်အဲ့ဒါပြောတာဗမာတွေကစကားပြောတယ်ပွေတယ်မူတွေကမပွေဘူးလားပြောတာအဲ့တော့ဒီလိုတော့ပွေနေတာပဲတော့တော့ကပေါင်မာနေတယ်ပေါင်မီးတော့အမွှေးတွေကုန်လို့တော့ဆက်တော့ဆက်ပေါင်မျိုးမီးလာတာအမွှေးတွေကုန်သွားတယ်အဲ့ဒါအဖေပွေရစီးတွေကုန်အဲ့ပြောအချင်းတွေမကောင်းစီးချက်မပြောင်းဘူးတော့ရိတ်ရတာဟာအချင်းတွေမကောင်းလို့ဈေးကြိုက်ကိုပြောင်းသွားတယ်တကယ်ခင်ဗျားမိမောင်ကျွန်တော်ခေါ်ပေးမယ်နော်တကယ်ပြောတာပါမူလို့တကယ်တက်မူလို့ဝါမသူဝါသူမီလို့တော့ဘုတ်ဤကဘုတ်နာနေပြီးကြတော့ဘုတ်ဝဲတော့ချင်းတဲ့ပလက်တော့ချင်းတဲ့ပလက်ပါဘာမှလည်းပြန်တော့မီထိုးတော့ပလက်ပေါ့တန်းလိုက်နောက်လည်းတော့ဝဲဘူးပလက်တဲ့ဖုန်းချဲလိမ့်မယ်ဟာဘူးတဲ့ကဘုတ်ဖဲဆုံးနေတယ်ဖြစ်နေတာဟဲ့ဒီတော့တော့မင်းကြီးဆိုတယ်တကယ်ပြောတာအခုတော့မသားရင်းနဲ့လေအကူကတော့ပုတ်သွားတိုင်းနေတယ်တို့ကတကယ်ချစ်လို့လာရှာဟိုမှာစပိတ်နဲ့လာတော့လူတွေကချက်တက်နေတာပဲဝေးနေစပိတ်ကြီးတိုက်နေတာပြဿနာတက်တော့မတော်သေးတယ်ဘယ်လိုလဲဟာတိုက်နေတဲ့ကောင်မလေးကဘူလူမျိုးဖြစ်နေတယ်အော်မောကျွန်တော်ကဒီကိုအလားအေးတောင်ကိုရှာလို့ပြည့်ထားကောင်မလေးကဝေးရဖြတ်ထွက်တိုက်ပြီးကောင်မလေးကပြောတာဟုတ်ဥဘာလို့လားဥဘာလို့လားကျွန်တော်ပြောတာပေါ့အဲ့မှာဘာလို့လဲဥလို့တော့ကျွန်တော်စမောက်ပြဘူးလေဥလို့တော့ကျွန်မစမောက်တန်လေးပြကုန်ပြီအတီးကိုပြောတာပဲကျွန်တော်လည်းပြောတယ်နေစမောက်ပြရင်ဒီငါလည်းခွေးချိုးပြီပေါ့တတိစီလာတော့ဟာခွေချိုးတာတော့ပါတချင်းတော့ဆိုပြတယ်အေးတောင်ခေါ်ပေးမယ်ကွာဆက်တွေ့လို့ဆက်ပေးပါမယ်ကွာခေါ်ပေးမယ်ကွာတို့ကလည်းတချင်းတော့ဆိုရတာဘုက္ခပါပဲကွာနေချင်းနဲ့တော့ပြေးပလိုက်ချင်တယ်ဟေးဒီကောင်းအဲ့ဒါပြေးပြီးနေမလားနေစကေကေရင်းနာတော့ဟုတ်ကဲ့ဒီတော့ဘူရာကြီးအောက်မှာဖားခံနေတယ်ဒီကောင်ကဖြည်းဖြည်းလာတာလို့အဲ့ဒါပြောလိုက်မရှိတော့ဘရောပါရဲ့အားလုံးအမြင်တက်လေတဲ့ဒီတစ်ချင်းနဲ့နှုတ်ဆက်လို့မရရင်လေမိုးလေးကဖွဲဆိုတော့နှစ်တစ်ကိုကြိုးတယ်ဆိုတာဒါ Happy New Year ဆိုတာကအင်္ဂလိပ်ရဲ့နှစ်တစ်ကိုကျွန်တော်တို့ရဲ့နှစ်တစ်ကိုကတကြံအဲ့ဒါတကြံတစ်ချင်းလေးနဲ့နှုတ်ဆက်မယ်လက်ကုပ်လေးပြီးရအိမ်မက်စီတမန်ဒီကနေ့ဟိုလိုကလေးအကူအကူကျန်ရင်းကမိုးထလာလို့အော်ပြေးလို့အပေါ်ပြေးဒီကဆိုရတာဘာလို့လဲဘာရှိတာလဲတကယ်ကြီးစရာမလို့မလောက်ကြတာလေအိမ်မက်စီတမန်ဒီကနေ့ဟိုလိုအကူအကူကျန်ရင်းကမိုးထလာလို့အော်ပြေးလို့အပေါ်ပြေးဒီကဆိုရတာဘာလို့လဲရှင်မိုးပေးတဲ့ရီလာလေဆိုပြီးလက်ကြည့်တာဘယ်ဟုတ်မလဲစောစောစီစီတရောင်းသားသားဖတ်ကြင်ကြနေတာလေဘယ်လိုပါလာလဲကိုယ်တကြံနေဆိုတော့တကြံနဲ့ရေဆိုတော့တွန်းတွဲနေတာလေကပါကျွန်တော်နှုတ်ဆက်တယ်ပေါ့မင်းတို့ဆိုတယ်ကွာဟုတ်ပြီဆိုဘူးဘာမှမသိဘူးအမကြီးအဲ့ဒါအဖွဲ့ရဲ့မန်နေဂျာနော်ဒုက္ခစရိယ6နှစ်ကျင့်လာတာဘူးနာရိုးအပြိုင်ရဲ့နာရိုးတွေပြုတ်ကြမှာဆိုလို့မူဒီနှလုံးနဲ့စုပ်ထားကွာရုပ်ကတေချာကြီးအိမ်ရောက်တဲ့ဖြစ်မိုးချိုးပစ်ထားတယ်လို့အဲ့ဒါခင်ဗျားကိုလာခေါ်နေပြီးလိုက်သွားတော့အဲ့ဦးဘာကြောင့်လဲသူကြောက်ပါစေသူများကိုနောက်ဆက်တယ်ကြောက်ဟာဘာမှမရှိဘူးဖြစ်တာအမေငါလည်းပေါ့ဟာဘာမှမရှိဘူးအော်အဲ့ဒါပြောက်ကြလို့ပါဇက်တဲ့ဖျဲရှာလို့သူ့ဘယ်လိုပြောလဲမသိဘူးခင်ဗျားတို့ရည်နေနဲ့ရည်တာမြောက်ပေးလို့ဖြစ်နေတယ်ကျွန်တော်တို့အခုချိန်လေးကပေးသမျှကိုခိုးတော့ဆိုပြီးတော့ပြိတ္တပြောမယ်အချိန်လေးမှာပေးသမျှရဲ့ညောင်းညာမှုကိုထောက်ထားတော့အဖြစ်ခိုးတော့လည်းမဆိုတော့ပါဘူးပြိတ္တလည်းမပြောတော့ပါဘူးမင်းသမီးခေါ်ရလားမင်းသမီးခေါ်တော့မယ်မင်းသမီးခေါ်တော့မယ်ဆိုတော့ကွာစီရလေတော့မင်းကြီးခေါ်လားကျွန်တော်ခေါ်လိုက်မယ်နော်နန်းထက်ကနတ်ကညာရမင်းနန်းထက်ကနတ်ကညာရမင်းအရှမ်းမဲ့လို့ဖြတ်တာချင်းတော့
တကယ်ရေးတော့ရေလမ်းတင်တက်ရခင်နော်ဘယ်လားတော့စာနဲ့ပဲနဲ့ခေါ်ရတယ်ကဘလိုင်းခေါ်လို့မရဘူးဟောအာတန်းစာနဲ့ပဲနဲ့ခေါ်ကြမှာဘလို့ကတော့ဆိုင်းရဆိုတာမယုံတာပါအေးလားဆိုင်းရဆိုတာအေးတယ်ဒီစားကြီးတော့မမွေးဘူးလားမွေးတယ်လားဘယ်ဆိုင်းရတော့အေးဘယ်ပန်းကြီးတော့မမွေးအေးတရားသာချင်းတွေဝေးလို့သဘောတော့မရှိအဲ့ဒီခေါ်ပါဆိုဘာလဲခေါ်နေမှကျော်ထပ်ခေါ်တတ်မယ်ဟောမယုံရင်စာနဲ့ပဲနဲ့မှတ်ထားလိုက်โอเคဘောမင်းနဲ့စာအုပ်နဲ့တေချာမှတ်ထားမယ်လို့ပုံဝါနဲ့ပါရဲ့တာကိုင်းပုံဝါနဲ့ပါရဲ့တာကိုင်းပုံဝါနဲ့စာအတာချဟဲ့မတော်မဟောမင်းတည်းကိုဆဲတယ်ဘာလဲတော့ငါခေါ်တော့ခေါ်ဘာလဲပြောတယ်မှတ်ထားရဟုတ်ကဲ့ချွေမယုံသည်ဝင်းဝါဝါရေမျောလို့လားအထက်ကလူကစီးချဲအောက်ကလူကတလုံးမှမရဟဲ့မင်းသမီးကကောင်းလေဆာပါဘာလဲလူတွေရေးတဲ့ဘုံလေးဟာလားရေးသားသိလို့ဘာလို့ပြောတမီးခုများများပြိတ္တိချားလဲမှာစင်ပေါ်တက်လိုက်တဲ့အခါတမီးရဲ့ကိုယ်ရတတိယတမီးတို့မဖြစ်သွားတာလား你一个怎么样？咱们我们怎么样嘞？他干的了哈。我妈也一样不高兴。我妈也故意，我妈不忘了，我妈也故意啊。你妈这个怪，我妈不忘了，一点不对。上南南有着，故你超管毕业，我妈三年背的戏，你娃姐大的不着。你难看个人，我妈也故意。သမီးတတိယလေးနောက်မှတတိယပါသမီးဟာဘယ်တော့မှမဆိုတော့ဘုမှမသိပဲငါတို့ပြောမှဆိုမှရှိတယ်ဟုတ်လားဒါပေမဲ့လင်းကိုနဲ့လည်းဘဝဆက်ကြောဘယ်လိုလဲဆိုတာမင်းတို့လည်းသိအောင်ပြောပြပါဦးဘုမနဲ့ဘုမရဲ့ကိုယ်ရေးစနာဒီရှိမျက်စိတွေနှောက်နားရပူဟမ်အဲ့ဒါဘာလို့ဟာမင်းကြီးလားအဲ့ဒါဘာလုပ်နေတာလဲလို့ဦးလေးသမီးတချင်းစုံနေရလေဦးလေးမကြောက်လားဦးလေးနားလေးနေလားအနာမလေးဘာနာကြလဲချင်းမြောက်လက်မြောက်ခုံပေါက်နေတာဘာလုပ်နေတာလဲလို့မျက်စိလည်းမကောင်းဘူးနားလည်းမနေဘူးဟမ်အဲ့ဆိုရတဲ့လည်းနိုင်လို့မလုပ်နဲ့မစိုးမကဘူးလို့ဒီဘယ်နှခါပြောထားရမလဲဦးလေးရလေသမီးတို့ပြင်မေရှိတယ်ကဆိုကြကကြနဲ့သမီးတို့ပြောတော့ချက်ပြပါလေဟဲ့你不是笨蛋你ပြင်ရှိတယ်ကဆိုခဲ့ကြရဲ့အဲ့ဒီဆိုတာကတော့ငါသဘောတူကြည့်နေရမှာလားဟမ်
လို့နေလို့မောင်မရောက်တဲ့တိတ်ဒုက္ခရောက်နေတဲ့နေလို့အမေကငါကဲတင်တဲ့လူတွေယူတော့တာငါနဲ့အမေနှုတ်ခင်ရှင်းအောင်လို့ငါနဲ့အမေနှုတ်ရုပ်ကြပါဘူးကျုပ်တို့မောင်မနဲ့အေးစစ်စစ်ပြတ်ပြတ်ရှိတဲ့ကကိုလေးချိုင်းကားလေးကခါတဲ့စကလုံးတွေကျုပ်တို့လာပြီးတော့ကျုပ်လာခါတယ်ကိုလေးကတကယ်တော့ကျုပ်အမေကိုလည်းမတရားအပိုင်းဘူးကျုပ်အဖေရဲ့စီးစံဥစ္စာတွေခွာစားအမေရဲ့နောက်ရောက်တာ ကိုကြီးအမေကလည်းဆိုတော့မတွေးပါနော် အေးပေါ့ပထွေးစလားပထွေးလူတွေရတယ်ပထွေးလူတွေကွဲလို့သိတယ်ဟဲ့ပေါ့ဒီမှာအိမ်တော်ဦးကြီးငါဆိုရတဲ့လူကငါမကြက်ဘူးဟမ်ကြည့်လားခေရမမင်းကြီးမကိုရောက်ပေးနေဟမ်ဒီမှာငါအရှင်ကြီးငါအမိတ်အာနာကိုနာခံရမယ်ငါအမိတ်အာနာကိုဖိဆိုင်ပေးကလက်ဆက်တော့ဦးရအာနာပေါ်အားကိုးတယ်အာနာယူလို့အချမ်းတခုပေးပြောအဲ့ဒီအာနာယူကြီးလေတနေ့နဲ့တစ်ချိန်ချင်းစက်သိန်းလောက်ဆိုတာဒီနားတယ်ဘောပေါက်မှာစဉ်းစားပါ ဟုတ်လားဘောကိုကြီးရဲ့ဒီမှာဦးလေးရတယ်အကိုကြီးပြောလို့ပဲဦးလေးလာလေကသဘောပေါက်ပါချီးစားပါအေးဟုတ်ပါဦးလို့စဉ်းစားပါလို့ ကြိုက်ကြလိုက်လို့လိုင်းစီပုံလေးတောင်းစီထွက်လာမယ်ဟမ်ဒီမှာငါမကြိုက်တာဘာမှမလုပ်ဘူးအဲ့ဆိုရတဲ့လည်းငါမကြိုက်ဘူးစက်တမမျိုးလို့သိတယ်လားစက်တမလေးပြောတဲ့စကားလုံးတွေငါ့ကိုငါပြောမိငါအော်ယူတဲ့ကဘာကြီးထက်ချန်ကိုယ်တော်မယ်ဦးလေးအပုံလေးမပြောရဦးလေးအဲ့ဒီလိုဟားတိုက်အော်ယူတိုင်းလို့ကဘာကြီးထက်ချန်မကွဲလာဘူးဒါပေမဲ့ဦးလေးဒီကဲလိုပဲလဲတယ်မူးယူတောက်စားလို့ဆိုတော့ဦးလေးသမီးကိုကွဲမှာသိကြပါလားဟဲ့ခွေးစကားမပြောနဲ့တော့ဒီမောင်လေးဒီလောကကြီးကလူတွေကလူစကားနားလေခွေးတွေကခွေးစကားနားလေဦးလေးခွေးစကားနားလေတာပဲဘယ်ဆိုလို့ဒီလိုခွေးနဲ့မနိုင်နဲ့ဟုတ်ကဲ့ကျွန်တော်ဦးလေးကိုဘယ်တော့မှခွေးနဲ့မနိုင်ခွေးတိုက်ခါကြတော်ပြီဒီပစပိတ်တာဟမ်အဲ့ဆိုရင်ကတော့ဘိုင်းပေါ်မလို့လည်းမကြိုက်ဘူးဟေးအဲ့ဆိုရကဟောဒီငါလည်းပေါ်မှာနေပထမဦးဆုံးချိန်နဲ့နောက်ဆုံးအချိန်ဖြစ်မသေးဟုတ်ပါလားမဆိုလည်းမကန့် ဆိုတော့ကပဲ မဆိုးဘူးမကန့်ဘူး ဆိုနိုင်ကမယ် မဆိုးလည်းမကန့်ဘူးတက်ချင်တက်လိုက်တော့ဦးလေးဒါကြီးမှလူတော့ဘာမှမလုပ်ပါနဲ့တော့တောင်းပါမယ်ဦးလေးတောင်းရက်ချင်ရက်တက်ချင်တက်လိုက်တာကြီးမှလူတော့ဘာမှမလုပ်ပါနဲ့ဟမ်ငါဆိုရကတော့မကြိုက်ဘူးမဆိုလည်းမကလိုက်ဘူးငါအတန်နဲ့တားလိုက်ကြတယ်မင်းကြီးမဆိုမှာပဲကမှာပဲလို့မဟုတ်ဟာပြောနေတယ်ဘာလို့ကိုပေါ့ဆော့တယ်တိတ်တဲ့တိတ်စင်းဟာမကောင်းလို့ရှောက်ပြောနေမင်းကြီးမတော်ဟဲ့မင်းကြီးမဆူကြီးကဘယ်မှာမကြိုက်ဘူးလို့လည်းမတောင်းဟမ်မင်းကဘာပြောက်ပြီးပါလဲမင်းတို့ရဲ့လူလက်ခွေကိုပိတ်ပင်တဲ့လူကြီးလို့မင်းကောင်းနေမှာမချင်းရဟမ်အေးဟုတ်ပြီဒီနေ့ကစမ်းမင်းတို့ရဲ့ကိုယ်ပိုင်လွတ်လက်ခွေမပေးလိုက်ပေးဆိုလေပေးကဟုတ်ပါလားဟေးခုနဆိုတာဘာရှင်း မချွေပါဘူး ဟေးအဲ့ဒီမောင်ရွှေဆိုတဲ့ချင်းကိုဆိုဟိုမှာငါချင်းရဖို့လေငါတဏီကုံကောင်းကောင်းပဲတဆိုင်ဝင်တဆိုင်ထွက်တော့ပြီးအကျိုးရတဲ့လူ ဦးလေးသမီးဆို
ဆိုတာ ဒါပေမဲ့သမီးချင်းဆိုပြီးတော့သူများချက်ကိုဘယ်တော့မှမနိုင်ဘူး အဲ့ဒါလည်းဘာမှမလုပ်ပါဘူး။တောင်းတော့နော်။တောင်းတယ်ဘာမှမလုပ်ပါဘူး။ငါပြီးဆိုတချင်းသိဆိုနေတဲ့သူကတချင်းပြီးဆိုငါချီတော့မလိုက်ပေးဘူး။မင်းမလိုက်ပေးနိုင်ဘူးလေ။မင်းမတချင်းဆိုတဲ့ခံကြားနေတယ်။ကလာမြင်ချင်းနေတာဟေးဟဲ့တော့ပြောလေညီမလေးတိတ်ဆိုချင်နေတဲ့တချင်းဆိုပါမယ်ချီတော့လေးတော့နှိပ်ပေးလိုက်ပါလို့ဟောဒီမင်းမစတာပြောပါလားညီမလေးဆိုချင်တဲ့တချင်းဆိုလို့ရအောင်နှိပ်ပေးလိုက်ပါညီမလေးနှိပ်ပေးလိုက်ဒီကြမ်းလေးငါချီတော့ပြည့်ရခဲ့ပြီရှင်来，这回要记，拿头，明白吗？那边有个厕所，啊？你拿头，哎，今天要上，哎，这个厕所，但没，哎，这厕所里面，我知道过，那边要没做了，年年没他。ငါကြည့်ပြန်တော့ပြန်လာလို့ဘာနဲ့လုံးဝမကောင်းတဲ့တွေ့လို့ဟဲ့ကောင်ဒီကအသေးတက်ပြင်းနေကိုကြီးမလေးတောင်းလာပါဘူးမလေးအသေးသေးလာပါညီမလေးအသေးလာတယ်ဘာဖြစ်လို့လဲမလေးညီမဆိုကြီးကောက်ကျင်တဲ့ဝါသနာမဆိုးမကတော့ညီမလေးသေးလာလေကိုကြီးသေးလာဒါဆိုညီမလေးဆိုနေကြတယ်နော်အဲ့ဆိုဘယ်လိုလဲကိုကြတာကိုရဘုံလေးနဲ့ကြည့်ပြီးတချင်းဆိုမယ်ညီမလေးကမယ်ဆိုရင်အဲ့ဆိုခင်ဗျားလေးစားလို့တော့ပြည့်စင်တယ်ရေးတယ်တော့ကိုကြီး အေး ဒါပါလေ ဩဒါလားကိုရမဘုံလေးမရှိလို့ဒါဘုံလို့သဘောထားလိုက်နော်ဒါ ဒါရော ချဲချုံလို့လေဒီမှာလေးဆက်ဖို့ပေါ့ကိုကမင်းသမီးလေးတွေထွက်လို့ရှိရင်လေကလကာလေးတွေလေထွက်လိုက်ပိတ်လိုက်လို့ကိုရမကလကာလေးမရှိလို့ကြောက်ဒါကလကာလို့သဘောထားကဲမင်းသမီးလေးထွက်တော့မယ်1 2 3ဘုမတာချေရတဲ့မလေးကတော့ကာဒုစပ်ကိုဒီဝဒအိုဒီဝဒမင်းသမီးလေးနဲ့ကိုကိုကြီးဆိုင်ဒီစရာမအိမ်ယူကဒီလိုလိုက်တော့အိမ်နီးသားချင်းတွေကရှိမလားအိုးရှိမလားတာမီးလက်တာကြဆောင်ဒီကိုကြီးအကိုကြီးကဆိုင်စရာခလာတေရှိစီဝါဒနာဒီမာလေးကလေးကိုကဒီဝဒလာအိုးဒီဝဒလာကိုရပတ်တာရဲ့ဒီဝိမဒီလာလူရှိတော်လို့လက်လို့ဘယ်သက်ဆိုင်ကြီးလေးဆိုလေအကျဉ်းဝဲပါဒီအကျဉ်းဝဲပါညီမလေးမိမနဲ့ပဲကြီးအကိုကြီးအကိုကြီးအကိုကြီးကတိုင်းစရာပိတ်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 
မိုးရဆောင်းရရာသီတွေအစီအစီပြောင်းလာပြီသူတို့မော်လုံးကလျှောက်တာဘာလို့အချိန်တန်အရွယ်ရောက်လူလားတွေရောက်လာကြပြီပဲ我的大姐呀，你妈咪大喽。တနခါချစ်သူတွေမြင်ကြလားပါကျွန်တော်တီကိုဖားလာလို့တာတော့ဖားလာလို့တာတော့လာကြိုင်တာပြောတယ်ရွှေပြည်နယ်ရဲ့ခွေးတန်းလန်းကိုတန်းလာနဲ့ပဲခွေးတန်းလာဆိုတာကိုကြီးတယောက်ဘောင်းမီဝိတ္တာကျွန်တော်မြင်ရတယ်စီပြုတ်နေတယ်ဟောကိုတော်စရာလုံသွားလို့ပါကွာအဲ့တော့အခုလိုလူတွေနဲ့တွေ့ရတာမြင်လာပါမင်းကဘယ်ဘက်မှာဟိုဟာတော့ပြောဖို့မင်းကပြောတယ်ကျွန်တော်ဥဒ္ဒသာတင်လို့ဝင်လာတာမျက်နှာလည်းကြည့်ပါဦးကွာကျွန်တော်စင်ကြယ်လက်ကုပ်ကြည့်ပေးပါလက်ကုပ်ကြည့်တဲ့လူအားလုံးကကျွန်တော်ရဲ့ဖူးစာရှင်ပါဘာကူမနဲ့နောက်ပြစ်တာပြီးတော့တီးပြီးတော့ဟုတ်ပြီအဲ့ဒါကိုပေးဖို့ဟဲ့လားကျွန်တော်အကျဉ်းနာပန်းကျွန်တော်ပေးမှာပါတပွေးကိုတက်သိမ်းကြပါလေဝေးတင်တဲ့လူရှိနာခဲ့ပါဒါမှကားကကြည့်ပါမယ်ကျွန်တော်ပြိုင်ဝဲဘယ်မှာရောက်တက်ကြိုင်တာဟာအဲ့ဒါဒိုင်းလေခဲယူမဆိုင်ဘူးဒီကလာတာသဘောပေါက်စုပေးပေးမပေးတစ်ချက်နဲ့ထိုးထားတာကဲလို့မပြရသေးဘူးဘုံလူဝတ်တက်တဲ့နေကြမင်းတို့ချောက်လို့လေဟုတ်ကဲ့ကျွန်တော်ကြည်ရမို့ဒီနေ့ကဘယ်ကနေလာပြိုင်တော့ကျွန်တော်နေကဟုတ်လားဘယ်နေကလက်ညိုးလေးထိုးလိုက်ထိုးလိုက်ပြီရှာနေတယ်ခွေးချွတ်ပါဟာဘာမြန်ရကြတာဟာခွေးကြိုင်ပါမိုးနေနေရွာထားတဲ့ရှုပ်လူတာပတ်နေတော့ဖတ်တယ်မလားဗျာကျွန်တော်တပည့်လေးတွေဖိုးချစ်ကဒီမှာပြိုင်ပွဲရှိတယ်ဆိုလို့ကျွန်တော်အားပြိုင်တယ်ဖိုးချစ်ကဒီလိုပဲဒီကောင်မကစမ်းဟန်ဒီကတော့ထားတာဒီတာဘယ်သူอ่ะမလို့ဘယ်သူอ่ะလို့ဟန်စမ်းလေးပါလေအဲ့ဒါကတော့လားထိုးလာတာဒါကြတော့ဘယ်ပြရဘူးဟာလေကိုညီတို့တောက်တဲ့ဟာတွေစုသိမ်းတာအဲရကျွန်တော်ကဒါပဲရွှေပြည်နယ်အတွက်ချစ်လို့တလက်ကားလိမ့်နေတာစုတော်ချမလို့ရွှေပြည်နယ်အတွက်တချင်းတို့ရေးတာရေးတယ်ကျွန်တော်နှစ်နှစ်ကြာတယ်ကြာတယ်နှစ်နှစ်ဖာရောက်နိုင်အထုပ်30ကြာတယ်ဖာရောက်နိုင်အထုပ်30ကုန်တာပါကြာတာမဟုတ်ကျွန်တော်ရေးရဟုတ်ရေးတာကာဝတ်တယ်လက်ကသူများရေးတာဟုတ်လားဆိုပြီးကောင်းကသူကတွေးပေးတယ်လက်ကတော့သူများရေးတာမင်းကျွန်တော်မတန်ဘူးလေမိသားကြတော့တန်တယ်နော်ကျဲလို့ငါတို့ကခင်ဗျားလို့ကောင်းအခုဘာပဲလဲအဖေကအမေစီမီးရွနဲ့မှာအဖေတက်နေလို့ဒီလိုပြောမှာမင်းဖေလည်းဘယ်လိုမှလာပေါ်မှာကျဲလို့ရွှေပြည်နယ်တချင်းတဲ့လက်တော့တယ်တဲ့ချီရလားမနစ်ကြပါလေဖျောင်းနိုင်အထုပ်30ပုံကသူ့အုံတော့ကတွဲပြီးရေးထားတဲ့ရွှေပြည်နယ်ဂုံပြုတချင်းလေးကိုနားတော့တာဆင်ပေးပါခင်ဗျရွာလာတီးကျင်ဟာတီးအဲ့လိုမျိုးစက်လိုက်ပဲလေနန်းဆန်တဲ့လူကမလိုဘူးအရင်ကောင်းနေရွှေပြည်နယ်မှာတချင်းလေချင်းလေလူတွေတော့ပြီးငါခွဲလို့မသိတာတပိုက်ဒီတစ်ပိုက်ပြီးသူ့သားကြောဖြတ်မယ်
ကောင်းတယ်အရန်မွေးတယ် ဟုတ်တယ် တော်တော်ပြင်ပန်းသွားတယ် မဲပဲပါတော့နေကြည့်ပါလားအမေ ဆွေပင်တန်းတော့ကြိုက်တယ်မင်းအသားယူယူလို့ ဟာဒါတော့ဖွေးနန်းလို့သူနှကန်းနေတယ်ပဲနေ သူ့ဘုရားလည်းသူ့နှကောင်းလားအဲ့တော့ ကျွန်တော်အမပြီးမှစားမယ်လေ နေကြတာမဟုတ်ဟဲ့ မသိဘူးရအဲ့ဒါတွေကဘယ်မှာသွားယူရတာလဲဘောမမတွေ့ဘူးပြီလား အချိုးပွဲလေးတွေပါရဲ့ ရပါတယ်ဦးသားပေးလိုက်တားလို့ကြတော့အခုနေသိနေတယ်နော် ကဲအဲ့တော့ ကျွန်တော်ကမယ် က အဲ့ဒါလည်းနည်းနည်းလေးရွှေပြီးနန်းတွေမိုးရဲမတချင်းနဲ့က ဟဲ့ခေါ်တယ်မ အသာပါလေ တော့အစမတိပဲကားလို့ရမလား ရတယ်ရ တို့ အမိုင်းခဏဖယ်နေတဲ့မှာကျွန်တော်ဘောင်းထဲမှာဖေးမဲ့တွေ့ရတယ် အော်တော့မချနေတာလေ မောက်ချတယ်မတူငါ့ကိုစိတ်ခေါ်နေတယ်လို့ ဒီတော့ရွှဲစားနေတာဖြစ်သေးလားကောင်းတယ်မူလိုက်တာဟဲ့ အဲ့မော်ဒယ်မ ခဏလေးအရှိအမဲတော်တွေပြီးမှကရတယ်မိုင်းချစ်လို့စားတာတော့စိတ်မရှိနဲ့သိရှိဖုံးဆက် အမှန်လေရရှိပုံစံ ဒီလားရွှေပြည်နယ်မှာမင်းရတယ် ဒါမဲ့ တားနာမည်ကမင်းသားနာမည်မှတ်တာ မင်းသားလည်းမပြောတော့ သူများတယ်လို့ပို့ဘူး ဘယ်လိုလဲ စိန်ကိုအကြည့် စစ်စစ်လေ စိန်အောင်မင်းတို့သဘောကြလို့စိန် အဲ ကွေးဆိုတာကဟိုးကျွန်တော်ကွေးကြွားလာလို့ကွေးကျွန်တော်နာမည်ကစစ်စီရတလုံးယူတော့စိန်ကွေးစီ တော့ပါတယ်မျက်နှာနေတာနဲ့တူတယ် အဲ့ဒါလေးလဲစားကျင်တဲ့ဘိုက်ပြအောင်လို့ မိုင်းရမပြီးတော့ဘူးလား သွားစမောက်တယ်ဆိုင်လားပြီးပါပြီ ရတယ်အမပြီးမှကျွန်တော်တက်တာမှာအမေမော်ရမလက်တော့ အဲ့တိုင်းကြည့် ဆွေပြောသူတွေချစ်ချင်ကဆွေပြီးနေမှာဗျာအာရဘာရတပြားမှလည်းမနာလေပါချူချပါဆိုလို့ရ ဒါမဲ့ပြီးတော့မှ ဟိုအပီယာပဲပဲကလက်ကောက်ကိုချူပြီး ပေးတော့ပြောလား ညာဘက်ကိုပြဝှလို့ရတယ်ရှင်မျိုးတူရှင်မျိုးတူရဲ့ချစ်ချင်ကဆွေပြီးနေမှာဗျာ ဖြစ်သွားပါစေ အာရပယလက်ခုတ်တဲ့ဒီကြတတဟာတတမလူ ဆိုင်ခွဲကြီးဆိုင်ခွဲကြီးဆိုင်ခွဲကြီး အဲ့ဒီဖာတယ်မအီးရဘယ်လိုဖြစ်နေလဲ အဲ့ဘယ်လိုပေါက်ခဲ့တာလဲ တိုင်းတိုင်း အဲ့ဒါမသိဘူးဘုရားတရားမလို့နောက်ကလူတွေကိုပါပါသေးတယ် နောက်ကပြေပါပါစေ အကိုကြီးတရားပြန်သွားရင်လေတိလားတိတ်တီပေါက်ပါလေ စုမချမ်း မချတဲ့လူကတော့ကိုယ့်ပြည့်နဲ့ကိုယ်ပေါ့ကားပတ်ကေပါ900မို့1000ပေးရပါစေအဲ့ဒါကတော့ပတ်ဆက်မလို့ယူ ဒါရောအထားလေ ပြန်ပေးလား ဘာဖြစ်လို့လဲ တော်ပါဒေါ်လာနဲ့လဲပေးပါ တော့ပြဿနာတက်အောင်လုပ်တယ်လား ပေးလို့ ဒါလိုက်ကားကားရတယ်ဟဲ့ ကျေးဇူးနဲ့တင်ပါရဲ့ အာကတော့တမေကတော့လို့ကတော့တမေလို့ကတော့အေးရော1500ကျန် ရရင်ကတော့လေမရ တာတာရှင်းနေကြတစ်ခေါက်ပြန်လာခဲ့ပါမိလေးခဏမဲ့ပြီစိတ်မရဖြုတ်ချင်လို့ နောက်စီစဉ်လို့ပါ အဲ့ဒီ ရပြီဒီစုကဘယ်လောက်ရမ ဟမ် လဲပရမစုဘယ်လောက် ပရမစုကလောက်ကင်မှာ300ရိတ်ခင်း ငွေလားဆွေ ဝေက လား 15သိန်း ဒုတိယ ဒုတိယ10သိန်း အဲ့ပရမစုဒုတိယသူကမယူချင် ဘာလို့ တခုပြောပေး ဘာပြောပဲ အပြင်တက်စီကပဲပေးလို့အဲ့ဒါကျင်းနေတယ်လေကိုရုံချင်တဲ့ကသူ့ကရမှာမဟုတ်ဘူးလေရွှေပြည်နဲ့ညီမတွေအာဘွားလို့ပေါ့